မြန်မာပင်လယ်ပြင်တွင်ငါးဖန်ရာသီစတင်ပြီးဖြစ်တာကြောင့်ကံဝေးငါးဖန်လေကြီးများမှာပင်လယ်ပြင်တွင်သို့လုပ်ငန်းခွင်စတင်ဝင်ရောက်ပြီးဖြစ်ကြောင်းငါးလုပ်ငန်းဖွဲ့ချုပ်မှသိရပါသည်။ငါးဖန်ရာသီပိတ်ထားတဲ့ဇွန်ဇူလိုင်နဲ့ဩဂတ်စ်လများတွင်ကံဝေးငါးဖန်လေကြီးများအားလုံးရဲ့20ရာခိုင်နှုန်းသာလုပ်ငန်းခွင်ဝင်ခွင့်ရခဲ့ပြီးယခုငါးဖန်ရာသီစတင်နဲ့ဩဂတ်စ်လ16ရက်နေ့မှစတင်ပြီးကံဝေးငါးဖန်လေအားလုံးမှာငါးဖန်စီးခွင့်ရရှိပြီဖြစ်တယ်လို့သိရပါသည်။ကံဝေးငါးဖန်လေကြီးများမှာပင်လယ်ပြင်တွင်သို့လုပ်ငန်းခွင်စတင်ဝင်ရောက်ခွင့်ပြုတာနဲ့ပတ်သက်ပြီးပေးခဲ့ငါလုံငန်းဖွဲ့ချုပ်အတွင်းမှဦးတောင်းမြင့်မှအခုလိုပြောပါရယ်ဒေါ်လာ15ယင်းနေပြီးတော့ဩဂုတ်လ15ယင်းနေဒီတာသူကကလုစီဇန်ကလုအလျက်ပြတတ်မှတ်ထားတာပေါ့နော်ဒီကြားထဲမှာအခုဆိုတော့ဩဂုတ်လ16ယင်းနေဖြစ်တယ်ဆိုတော့လေတွေကလည်းပင်လယ်ပြင်ကိုလုံငန်းဝင်ရောက်ခွဲရောက်တဲ့အတွက်ဒါကိုလည်းပြန်ပြီးတော့ထွက်ခွာကြမှာပေါ့ဒီလိုထွက်ခွာခွဲရတဲ့နေရာမှာကျွန်တော်မနေရဆိုရင်ဒီကျွန်တော်မြစ်ခရိုင်မှာရှိတဲ့လေလုံဟိုငါးဖန်လေးအစီရတော့900ကျော်ပေါ့986စီလောက်ရှိပါတယ်အဲ့ဒီဒီကြားထဲမှာဒီဒီရွှေဆွဲတော့600ကျော်ရှိပါတယ်ဟိုဝတ်ချုပ်လေးကျော်တော့ကျွန်တော်ဒီအစီ96စီလောက်ရှိတော့ပေါ့ကျန်တဲ့ကကျော်တော့ပေါ့လို့ရှိရင်တော့986စီလောက်ရှိပါတယ်ဆိုတော့ဒီခဏကဒီဩဂုတ်လ16ရက်ဆိုတော့လုပ်ငန်းဝင်ရောက်အစီအသေးဖြစ်နေတဲ့လေးကျွန်တော်မှန်းတော့ပေါ့နော်အစီ3ရက်ဝန်းကျင်လောက်စီမလာမသိဘူးစီရေကချောက်ပြီးသားလေးဒီလောက်သားလေးအစင်သေးဖြစ်တဲ့လေးတော့ကြံလဲတော့ကျတော့တည်းမနေ့ဖြောင်းသူမှုတပိတ်ခါကြောင်းတော့ဆဲလေးပြီးတော့ထွက်ခါကြလိမ့်မယ်တင်တယ်ဟုတ်ကဲ့ဒီတုံးလာပိတ်တဲ့ကာလမှာကိုကကျွန်တော်တို့လေးရအရင်တည်းမတူဘူးဒီတနေ့ကျတော့ 20% လောက်ပဲပြီးထွက်တယ်ဆိုတော့ဒါငါပြန်စားတိုက်တော့မမြထိသိပြီးသားလဲဖြတ်သွားလိမ့်တာပေါ့နော်အဲ့တွေ့လဲကျွန်တော်တို့အားရကျင်နေမှုရှိပါတယ်မြမပင်လေပြင်တွင်ငါဖန်စီချင်းလုပ်ငန်းလုပ်ကွန်နေတဲ့ကံဝင်လေကြီးပေါင်း3000ကျော်ရှိပြီပိတ်ခင်အတွင်းအစီးရ900ကျော်ရှိတယ်လို့သိရပါတယ်။ကံဝင်းငါဖန်လေကြီးတွေမှာဒီယိုဆွဲလီများသာစတင်ထွက်ခွာနေပြီးဝိုင်းချုပ်ဝတ်တန်းလေးများမှာမိုးရွာသွန်းမှုနေပါတဲ့အချိန်မှာစတင်ကထွက်ခွာမှာဖြစ်တယ်လို့သိရပါတယ်။ပင်လယ်ပြင်ကိုတစ်ခါထွက်ရင်အရင်တုန်းကရေပောင်း90ခွင့်ပြုပေမဲ့နောက်ပိုင်းကျတော့တရဇာတကိုထင်းသိမ်းမယ်။ရေလိုသားတွေကိုလည်းမိသားစုအိုးအိမ်မကွာရှိကြဖို့ရေပောင်း60ပဲခွင့်ပြုတယ်။ဒီအနေထားကလည်းအဆင်ပြေပါတယ်လို့ဦးတော်မြင့်မှဆက်လက်ပြောပါတယ်။ရေလုံငန်းကိုအဓိကမှီခိုအားထောင်နေရတဲ့တင်းနိုင်တန်းဒေသကြီးတွင်မှဘေကျွန်းစုတွင်ငါဖက်ရသည်စတင်ပြီဖြစ်တဲ့အတွက်စိတ်ကန်းနေမှာငါဖက်လေများနဲ့ပြန်လည်အသက်ဝင်လာပြီးကံဝင်ငါဖက်လေကြီးများစတင်လုပ်ငန်းခွင်ရောက်ပြီဖြစ်တယ်လို့သိရပါဗျာ။